ဟိုမင်းကလေးတွေရဲ့အနာပါဆိုတာကဒီဘုထင်ကတခဏဆိုင်ရတပတ်ပဲရှိတာဟုတ်လားအဲ့ကြောင့်မလို့ဒီအနာပါကိုအာကိုပြီးတော့ဘဝမှာရှင်သန်လို့မြောက်အဲ့တော့အနာပါကိုအာကိုပြီးရှင်သန်တယ်ဆိုလို့ရှိရင်လည်းဒါဟာအချိန်တိုင်းတာတစ်ခုပဲဖြစ်လိမ့်မယ်မင်းကလေးတိုင်းမှာရှိတယ်သူတို့ပိုင်ဆိုင်ခွင့်ရတာကအရင်လာတယ်ဆိုရင်အချိန်လေးတစ်ခုသူတို့ပိုင်ဆိုင်ခွင့်ရကြတယ်တသက်မှာတစ်ခါပဲရတာအဲ့တော့ဟိုကို့အနာတသက်လုံးရန်တပံတီမြဲခိုင်ခန့်နေပါမယ်လို့ကြွေးထားလို့မရဘူးဒါပေမဲ့သူအရွယ်နဲ့သူအသက်ပိုင်းခြားတဲ့သူနှပခံညာစက်တွေရှိအောင်နေလို့ရတာအပိုင်းလေးတော့ရှိရပါတော့အဲ့လိုအနှတွေကတော့အသက်ရွယ်ပိုင်းခြားတော့မူတည်ပြီးတော့မျိုးမျိုးတော့ပြောင်းလဲတာပေါ့ဒါပေမဲ့ငယ်ရွယ်နှပြိုတဲ့အချိန်ဆိုတာကအခိုက်အတန့်လေးပဲရှိရအဲ့တော့ကိုယ်ကတက်တလုံးတည်မြဲခိုင်ခက်နေတာလိမ့်မယ်လို့ဆိုစတာမရဒါကြောင့်မလို့သူ့ရဲ့ခန္ဓာကိုယ်အနှကိုအမှုကိုနေဟိုသူ့အဖို့လို့ရတာကကိုယ့်ရဲ့အသိပညာအတတ်ပညာနဲ့အရေးချင်းသူရဲ့စိတ်ငြိမ်တဲ့ဘောတာအတွေးဖို့ပညာဘုဒ္ဓတာပေါ့နော်အဲ့အရာတွေပေါ်မှာပို့ပြီးတော့ acquisition နဲ့ main key တွေအများစုပဲပေါ့နော်တော်တော်များများနှာနေတဲ့အချိန်မှာတတဲ့မမနာကိုလည်းတစ်ခါတည်းပဲအဲ့တော့ဒီဟာတွေကဟိုအနာတစ်ခုကဘယ်တော့ခါမှမတည်မြဲတဲ့အတွက်အတောက်ကိုအားကိုးပြီးတော့ဘဝကိုရှင်သန်မှုအကျိုးစားမယ်အဲ့တော့အဓိကဘဝရှင်သန်မှုတော့ကအနာပါကအရေးပါတယ်လို့သူ့ရဲ့ဉာဏ်ပညာဘုဒ္ဓတာနဲ့အတွေးဖို့အရေးချင်းတွေပေါ်မှာလည်းနိုင်မှုတည်ရပေါ့နော်အဲ့တော့ကိုယ်တိုင်တဲ့အရေးချင်းရှိတဲ့သူတယောက်ဖြစ်အောင်ကြိုးစားတိဆောက်ထားဖို့ကိုယ့်ဘက်ကပေါ့နော်